များကကျွန်တော်အရင်တပတ်ပြောထားတဲ့ဒီကိုရိုနာဗိုင်းရပ်စ်အကြောင်းမပြောချင်တယ်ဆိုတော့ကျွန်တော်အခု2ရက်ပြောမယ်လို့ကျွန်တော်စီစဉ်ထားပါတယ်အဲ့တော့ပထမတစ်ရက်ကတော့ဒီကိုရိုနာဗိုင်းရပ်စ်အကြောင်းကိုကျွန်တော်ဟိုအကြမ်းမြင်လေးပေါ့နော်ခြုံမိအောင်ဒီမှာလုပ်နေတဲ့လက်တွေ့လုပ်နေတဲ့အကူထုံးလေးတွေနဲ့ကျွန်တော်ရှင်းပြီးတော့ကျွန်တော်ပြောဖို့အစီအစဉ်ရှိပါတယ်အဲ့တော့ဒုတိယပိုင်းကတော့ဒီ clinical discussion ပေါ့ complication နဲ့ကျွန်တော် case လေးတွေကျွန်တော်ဆွေးနွေးဖို့ရှိပါတယ်ကျွန်တော်ဖြည်းဖြည်းပဲကျွန်တော်ပြောသွားမယ်အဲ့တော့ဟိုဟာလေးပေါ့နော်ကြားပြီးသားတွေလည်းဖြစ်ကြတယ်တော်တော်များနေလိမ့်မယ်ဆရာတို့တစ်ပတ်လည်းတော်တော်လေးအတွေ့အကြုံရှိနေပြီသားလို့ကျွန်တော်နားလဲအဲ့တော့ကျွန်တော်ရက်ပြီးတော့ဟိုကြိုက်တဲ့အချိန်မှာရက်ပြီးတော့ပြောပါတကယ်လို့ကျွန်တော်ပြောတာမြန်နေရင်လည်းဟိုဟာလုတ်ပြီးလို့ရဲ့ဟိုဟာဆွေးနွေးလို့အချိန်လေးကျွန်တော်မြန်မြန်ဥစားပေးခြင်းနဲ့ကျွန်တော်အချက်တွေကပြောစရာနေတော့များတယ်ဒါပေမဲ့အရေးမကြီးဘူးဟိုဟာဖြစ်ဖို့ပဲဟိုဆရာတို့အကုန်လုံးနားလည်သဘောပေါက်ပဲလို့တော့ကျွန်တော်ဒါမိတ်ဖြစ်ဆွေပြဆက်သွယ်တဲ့သဘောလိုပဲကျွန်တော်သဘောထားပါတယ်အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်ကိုကျွန်တော်မိတ်ဆက်ရမယ်ဆိုရင်ဟိုဒါကျွန်တော်မန္တလေးကစေချောင်းကအောင်ပါ1990ကပြီးပါတယ်နောက်ကျွန်တော်ဂျမေကာမှာကျွန်တော်ပွဲလွန်တင်လန်းတက်ပြီးတော့ကျွန်တော် UK က MRCP ကိုရခဲ့ပါတယ်2000ကျော်လောက်ကကျွန်တော်နဲ့အများစုဒီနေ့တက်တဲ့ဆရာတွေနဲ့ဆိုင်တော့ကျွန်တော်နည်းနည်းတော့စီနီယာဖြစ်မယ်လို့ကျွန်တော်ထင်တယ်။နောက်ပြီးတော့ကျွန်တော်ညူယောက်မှာ residency ဆင်းပါတယ်ပြီးတော့ကျွန်တော်တခြားဟိုမှာလည်းဘာကောလဲ fellow တခါပြန်သွားယူတယ်နောက်ပြီးတော့ master of business administration Phoenix ကျွန်တော်ယူတယ်နောက်ပြီးတော့ဒီ hospitality care fellowship ယူပြီးတော့ကျွန်တော်အခု University of Florida မှာကျွန်တော်ဒီလက်ထောက်ပါမခအနေနဲ့ကျွန်တော်ထောင်ဝင်ထမ်းဆောင်နေပါတယ်အဲ့တော့ဒါကျွန်တော်လုပ်ခဲ့တဲ့တခြား charity ဟာလေးတွေပါကျွန်တော်ဒီနေ့ပြောချင်တဲ့အချက်ကဒီဆေးရုံမှာဟိုတကိုဗစ်လူနာတွေဘယ်လိုကူးကြသလဲနောက် complication တွေပါတယ်ရှိလေအဲ့တော့ဘယ်လို symptom တွေနဲ့ present လုပ်မယ် clinical judgment ဘယ်လိုဟောလုပ်နောက်ပြီးကျွန်တော်အချိန်ရရင်တော့ဒီ website ultrasound နဲ့ body diagnostic ကိုဘယ်လို improvement ဖြစ်မလဲဆိုတော့ကျွန်တော်နည်းနည်းလေးပြောချင်တယ်။အဲ့တော့ဘာမပြောဘူးလဲဆိုဒီနေ့ ICU care အကြောင်းတော့ကျွန်တော်တိတ်ပြီးတော့မဆွေးနွေးဘူးပေါ့။နောက်ပြီးကလေးလေး care ကိုကျွန်တော်တိတ်ပြီးတော့နားမလဲတော့ကျွန်တော်အဲ့ဒီဟာကိုထည့်ပြီးမဆွေးနွေးချင်ဘူး။နောက်ပြီး pregnant woman ရဲ့ care ကိုကျွန်တော်မဆွေးနွေးဘူးပေါ့။ကျွန်တော်ပြောတာကိုကြားရတယ်နော်။ကျွန်တော်နည်းနည်းလေးဟောဖြစ်မလား။အတန်း slide slide နေလား။ကြောင်းကောင်းကြားရလားဆရာ။ဆရာမ။ကြားစားအတန်းနည်းနည်းလေးတော့နည်းနည်းတော့တူတယ်ဟုတ်နည်းနည်းကျွန်တော်អော်ပြောမယ်အဲ့တော့ပထမဆုံးပြောချင်တာဒီကိုဗစ်ဒီရဲ့ဒီနားလည်မှုနဲ့ဒီခုထုံးကတဖြည်းဖြည်းနဲ့ပြောင်းလဲနေတယ်ပေါ့အချိန်နဲ့မျှပဲကျွန်တော်တို့ကိုဗစ်စပြီးတော့ဖြစ်ကြတယ်ကျွန်တော်တို့ကုနေတယ်အခုနှစ်လုံးတစ်နှစ်ခွဲကျော်ပြီကျွန်တော်တို့ကိုဗစ်ကိုအခုအချိန်ထိနားလည်ဖို့ကြိုးစားနေတော့မယ်အဲ့တော့ဒီဘာတော့သေချာလဲဆိုကိုဗစ်ကဖြစ်တဲ့လူတိုင်းမှာတော့လေဟိုလူတိုင်းတော့လည်းမသေဘူးပေါ့နော်ဒါ is ကောင်းကောင်းနဲ့ဟုတ်ပါဘောနော်လက္ခဏာနော်တော်တော်များများဖြစ်ပြီးတော့ခဏလေးနဲ့ပြောအထူးသဖြင့်လူငယ်တွေကိုကအကောင်းတဲ့လူတွေမှာကိုဗစ်ကဒါကကျွန်တော်တို့ဒီသိခဲ့တဲ့ဟာကဒါ Delta virus မပေါ်ခင်ကဒေတာပေါ့ Delta virus ဖြစ်ပြီးမှပဲနောက်မှကလေးတွေနဲ့အဲဒီဟိုဟာတွေအသေးပြောက်ကလေးတွေများလာတော့ကျွန်တော်အဲ့ဒါနည်းနည်းတော့ပြန်တော့ဟိုဟာဖြစ်ရမှာဒါပေမဲ့ဒီ data တော့အကျဉ်းမြင်တော့မှန်သေးတယ်အဲဖြစ်တဲ့လူတွေတော်တော်များများကဟို asymptomatic တမို့ mild symptom ပဲပြရတယ်အဲလူရဲ့1500ခန်းလောက်ပဲဆေးရုံတက်ရပြီးတော့ဖြစ်တဲ့လူကလည်းတကယ်တော့1500ခန်းလောက်900ခန်းလောက်ပဲ ICU ကိုရောက်ပြီးတော့တကယ်သေးပြောက်နှုန်းကအနည်းဆုံး1နဲ့1.5ခန်းလောက်ပဲရှိတယ်ဆိုတော့ဒါတော့ကဘာပေါ်မှာရှိတဲ့ data ကိုစုထားတာဒါတော်တော်များများတော့ကျွန်တော်ဒါတော့ China နေစားတဲ့ data ပဲဒါပေမဲ့ဒီအခြေအနေကတော့ဒါမှန်နေတော့မယ်ဒီ user ဒါ covid ဆိုတာလည်းဟိုဘာဖြစ်စီရတော့မလို့ဘူးပေါ့နော် panic ဖြစ်စီရတော့မလို့ဘူးဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်အထူးသဖြင့်ကြမ်းမရွေးဝင်တဲ့နေကုန်တော့ဘယ်လိုပြင်ဆင်ထားမယ်ဘယ်လိုမှန်းထားမယ်ပေါ့နော်ဘယ်နေရာမှာဘယ်လိုကုရမယ်ဆိုတာလေသူအစ်စ်အပိုင်းနဲ့ဒီလိုအလွာလိုက်ကိုကျွန်တော်နားလည်ထားလို့ရှိရင်တော့နည်းနည်းလေးကုသတာပို့ပြီးလွှဲတာပေါ့နော်ဒါ covid ရဲ့တကဘာလုံးဖြစ်ပေါ်တဲ့ data ဆိုတော့ဘယ်နိုင်ငံမှကျွန်တော် covid မဖြစ်တဲ့နိုင်ငံဆိုတာမရှိတော့ဘူးပေါ့နော်အနည်းငယ်များတာကနော် report လို့တောင်မလို့တာပဲကွာတကယ်တော့ဒီဘာကြောင့်တချို့လူတွေမှာပိုဖြစ်လဲဘာကြောင့်ပိုမှာဖြစ်လဲဆိုတာဒါတော့လေဟိုကျွန်တော်ငယ်ငယ်တုန်းက virology မှာသင်ထားတဲ့အတိုင်းပဲ3 data ပဲနံပါတ်1ကတော့လူခန္ဓာကိုယ်ရဲ့အရင်ကိုကံအားဘလောက် premorbid person အရင်ကိုလက်ရှိယောဂအခြေအနေအသက်ကြီးတဲ့လူတွေမှာပိုဖြစ်တယ်ဒါတော့ကျွန်တော်သိပြီးသားနောက်နှလုံးယောဂရှိတဲ့လူမှာဖြစ်တယ်ဒီ diabetic
hypertension hypertension တော့သူတို့သိပ်မပြောဒီကို COPD နဲ့ asthma asthma လည်းဒါကတော့ is controversial issue ပေါ့နော်ဒါပေမဲ့ cancer ရှိတယ် immunosuppression ရှိတဲ့လူမှပို့ပြီးတော့ဆိုတယ်နောက် chronic kidney disease ကြောက်ကဟိုဖြစ်တယ်လို့ပို့ဆိုမယ်နောက်ထပ်ပြန် immunosuppression တစ်ခုတစ်ခုတောက်တာ not necessarily transplant patient ပေါ့တချို့ rheumatological diseases တွေမှာကြောင့်မို့လို့ chronic immunosuppression ဖြစ်တဲ့လူမှကိုဗစ်ရဲ့ဟိုဖြစ်ပွားနှုန်းပိုများတယ်ဆိုတာတွေ့ရနောက် obesity ရလည်းကျွန်တော်ကနည်းနည်းလေး pathogenesis ကြာကျွန်တော်နည်းနည်းဆွေးနွေးမယ်။ဘာကြောင့် obesity ကပိုပြီးခံစားရလဲ။ Now smoking ဆိုလမ်းကိုအဓိကဖြစ်တဲ့ covid ကလမ်းကအရင်ကမကောင်းတဲ့လူတွေမှာတော့ဒါ incubation ထိပိုပိုများတယ်ပေါ့နော်။အဲ့တော့ဒီမှာလဲဒီ social economic ကတော့ဒါတော့ရှင်းပါတယ်တော်မှာဖြစ်တယ်ဘာမှမရှိဘူးဆိုတာဆိုမယ်။မြို့မှာဖြစ်တယ်ကုသမှုများဒါကောင်းတတ်တယ်။ဒါတော့ကျွန်တော်တို့အရင်တော့သိပြီးသား။ဒီမှာတော့လဲဒီပြောနေကြစကားတော့ဒီ black နဲ့ hispanic ကပို့ပြီးတော့ဟိုခံစားရတယ်ပေါ့နော်ကျွန်တော် white citizen the under privileged လို့ခေါ်ပါတယ်အဲ့တော့နောက်တစ်ခုကအမျိုးနဲ့အမျိုးသားနဲ့မျိုးသမီးမှာအမျိုးသားကအနေနဲ့လေးပို့ပြီးတော့ဟိုဖြစ်မယ်လို့ဆိုရှိပါတယ် now symptom methodology အနေနဲ့ပြောမယ်ဆိုရင်လဲအဲဒါလည်းကျွန်တော်ထင်တယ် covid strain ပေါ်လာတဲ့နေ့မှ symptom ကတော့ပြောင်းသွားတယ်အရင်တော့ primary symptom ဆိုတော့သူကဒီ cough နဲ့ respiratory symptom ဆိုတော့ the primary ဟိုအနေနဲ့ဖြစ်တာများတယ်ပေါ့နော်အဲ fever လေးရှိမယ်ဒီတကယ်တမ်းကျလူတွေပြောတယ်မလားအနက်ပြောက်တဲ့ရတာပြောတယ်တကယ်တမ်းကျတကယ်စီးရင်စရာရဆိုအဲ့လောက်အဖြစ်များတယ်ဆိုတာမရှိဘူးဒါလည်း again this is a large data from ကျွန်တော် extracted from the China early ဟိုအနေနဲ့ကျွန်တော်ယူထားတဲ့ data ပါ now malaria ရှိမယ် headache ရှိမယ် dyspnea ရှိမယ် so other respiratory symptoms ဆိုဒါပေမဲ့အခု delta variant ကပို့ပြီးတော့ဒီ GI symptoms တွေနည်းနည်းပိုများတာသတိထားမိတယ် diarrhea နဲ့ဒီ nausea vomiting ပိုများတယ် dehydration နဲ့ဒီဟိုဖြစ် now CNS ဖြစ်တယ်အဲ့တော့နည်းနည်းလေးနေတယ်ပေါ့နော်ဒါလည်း recap ပါပဲ now ဒီ hospital management ကagain ဒါဒီကတော့ဆရာတို့လည်းဟိုတော်တော်များများကကြည်ပြီးသားဆိုတော့ဖြစ်လိမ့်မယ်ကျွန်တော်ညွှန်းညင်တာတော့ဟိုကတိမျိုးပြောဒီကတိမျိုးပြောတချို့ဟာလေးတွေကလည်းဟိုအနည်းလေး controversial ဖြစ်နေတော့ဟိုအမြင်တန်းတော့လည်း update တွေ updated guideline တွေတော့အမြင်တန်းတိုက်ကြည့်နေပါကျွန်တော်ဟိုအလုပ်နေတဲ့ data တော့ဒီ WHO ရဲ့ guideline ရဲ့ဒီဘက်က CDC ရဲ့ guideline ရဲ့နောက်ပြီးတော့ဒီမှာအမြင်တန်းဟိုဒီပါပေါ့နော်ကျွန်တော် journal လေးတွေထွက်တိုင်းတော်တော်များများကonline အလွတ်သဘောကြည့်လို့ရတယ်အထူးသဖြင့် New England Journal ဆိုရင်ကျွန်တော် online မှာ update ကိုဝင်ကြည့်လိုက်တော့ update ဆိုတာလေးလည်းဖြစ်နိုင်တော့ဆရာတို့ institution နေနဲ့ subscribe လုပ်ထားလို့ရှင်တော့လေ it's very good information just click one click နဲ့တော့ information တွေအများကြီးရလာတယ်ပေါ့အဲ့တော့ဟိုဖြစ်စေချင်တာကကျွန်တော်ဟိုဆရာတွေကလည်းပြောမယ်နောက်ဆရာတွေလည်းအများကြီးပြောမယ်ဒါပေမဲ့ဟိုကိုပြောတဲ့ဟာတွေအားလုံးဟာအထောက်အထားနဲ့ဟိုကြံကိုနဲ့ခိုင်မာနဲ့ဟိုဟာဖြစ်တာပိုပြီးကောင်းတယ်ဘာလို့ဆို a lot of controversial exists in a covid management up to now ပေါ့ကျွန်တော်တို့အရင်တော့ဟုတ်တယ်ဆိုရတယ်အခုမဟုတ်တော့အရင်တော့မဟုတ်ဆိုအခုနည်းနည်းပြန်ဟုတ်လာဆိုရလေးတွေကနည်းနည်းလေးဟို evidence ကိုကျွန်တော်တို့နည်းနည်းလေးနှိုက်ပြီးတော့ဝင်ကြည့်ပြီးမှကျွန်တော်တို့စကားပြောကြရင်ပိုပြီးတော့အဆင်ပြေတယ်ပေါ့ဟိုကျွန်တော်မြန်မာတွေရဲ့ထုံစံဘာရှိလဲဆိုတော့ဟိုဆရာဆရာကြီးတွေပြောတယ်ဒါဟုတ်မှာပဲဆိုတာမျိုးလေးဟိုဆွဲလေးတွေရှိတယ်ပေါ့ဒါကျွန်တော်ကဒီဟိုဟာကိုပြောကျင်တဲ့ဘာဘယ် management မှာမဆိုတခုတခုကအေးဘယ် guideline ကဘာအတွက်နဲ့ဘယ် study ကိုကျွန်တော်ကအထောက်ကူပြီးပြောရဲဆိုကိုယ့်ဘက်ကခိုင်လုံးသလိုနောက်ကိုယ့်လူနာအတွက်လည်းကိုမိဘကိုဆွေမျိုးတွေကိုကုနေတဲ့ခါမှာတိတိကျကျနဲ့ဟိုအကျိုးအပြစ်ကိုအားလုံးနားလည်ထားရင်ကိုရတာလည်းပို့ပြီးတော့ဟိုကလည်းကိုလည်းပို့လည်းပြောရတာလည်းကောင်းတယ်နံပါတ်ကိုဘက်ကလည်းဟိုခိုင်လုံတဲ့ evidence based medicine practice ကိုလုပ်တယ်ဆိုတော့ဟိုဟာမျိုးလေးရှိတာပေါ့ကျွန်တော်အမြဲတမ်းကျွန်တော်ဟိုဟာကိုသတိရတာပါလဲဆိုတော့ဥမာအဲကျွန်တော်တို့ဗုဒ္ဓဘာသာမှာငါဒါဒါဖျားဟောတာပဲဆိုတော့ဟိုပြောတော့တာနဲ့စာရင်တကယ်တမ်းကျတော့ဖြစ်စေချင်တာကကျွန်တော်တို့သတ္ထတန်ခါယန္တာထဲမှာအဲမင်းတို့အဲမင်းကိုဆရာတော်ဖရာကြီးနဲ့ဒီမဟာစီဆရာတော်ဖရာကြီးအမေးအဖြေလို့ပေါ့နော်အေးအဘေတရားတော်ကိုအဘေမြည်တော်ရက်မှာဘသူကိုအမိပြုတ်ပြီးတော့ဟောကြားကြတဲ့ငါရှင်ဆိုတာမျိုးဟိုမေးနိုင်ရဘယ်ဟာဘာအတွက်ဘယ်နေရာမှာဘာကြောင့်ခုကလေးဆိုတော့ you need evidence you can't just put the based on the random facts or based on your own experience လေငါခုထားတာဆယ်ယောက်ရှိပြီတလောက်ဖြစ်တယ်ဆိုတာမျိုးနဲ့ဆိုင်လေဘယ် study ကဘယ်ဟာနဲ့ဘယ်ထောက်ထားနဲ့ကျွန်တော်ဘယ်လိုခုပါတယ်ဆိုတာမျိုးပြောရတဲ့ဟိုမျိုးလေး evidence based ဖြစ်သွားစေချင်တယ်ပေါ့နော်ဒါကျွန်တော်ရဲ့ဆန္ဒ
အဲ့တော့ပထမဆုံးပြောမှာဒီစပြီးတော့ကိုဗစ်နဲ့ကျွန်တော်တို့အရက်ထဲမှာတော့ဒီနည်းနည်းလေးအောက်ဆီဂျင်ကျရတော့ဒါဆေးရုံတမောင်းမွေကျန်းမာရေးဌာနကိုအရင်ရောက်လာကြပြီပေါ့အဲ့တော့ဆရာတို့ပထမဆုံးဘာတွေလုပ်တယ်လဲအဲပုံမှန်တော့ကိုဗစ်ကအိမ်မှာပဲနေအောက်ဆီဂျင်လည်းမကျအောင်ဆိုကွာရန်တင်းကောင်းကောင်းလုပ်ထားမယ်အဲဟိုက်ဒရေးရှင်းပေးထားမယ်တာလင်နော်လေးပေးထားမယ်ပေါ့ဒီမှာတော့ recommend ဟိုဟာနဲ့ပေးတာเออรันดิสเมราปีนออมาปีอ่ะကျွန်တော်အဲ့ပြီးတော့တခုချင်းကိုဆေးတခုချင်းကိုကျွန်တော်ပြောတော့အဲ့ဒါနည်းနည်းဆွေးနွေးမယ်ပေါ့နော်ဒါပေမဲ့ဆေးရုံရောက်လာပြီဆိုရင်တော့ဘာလုပ်တယ်လဲဆိုအောက်ဆီဂျင်ကတော့ပေးရတော့မယ်ပေါ့နော်အောက်ဆီဂျင်ကတော့အနည်းဆုံး2လီတာနဲ့စမယ်တပြည့်တပြည့်နဲ့ဒါတိုးလာရင်ဗန်ဒီမတ်စ်ပေးမယ်နံပါတ်ဟိုက်ဖလိုပေးမယ်မရရင်တော့လေအဲနောက်ဆုံးတော့ဟိုပရက်ရှာဗန်တီလေးရှင်းစပြီပေါ့နော်အဲ့လိုမျိုးသွားမယ်ပေါ့အောက်ဆီဂျင်နေရှင်းကနောက်တစ်ခုကဒီစပြီးတော့ကျွန်တော်တို့ရိုက်တာတော့ချက်စီဆွေးရအောင်မယ်နောက်ပြီးတော့ကျွန်တော်သွေးဖောက်မယ်အဲ့တော့ဒီမှာဖောက်တဲ့ဟာကတော့စစ်တာပုံမှန်ကတော့ကျွန်တော် CBC ကတော့ချိလိုက်တယ်။ဘာတွေတွေ့တာများလဲဆိုတော့ပုံမှန်အဲလူကိုပီးနီးယောလင်ဖိုပီးနီးယောတဲ့ကိုဗစ်မှာအတွေ့များတဲ့ဟာပေါ့။လူကိုဆိုက်တိုစစ်ရှိလာပြီဆိုရင်တော့လေဒါနီမိုနီးယားကိုနည်းနည်းစဉ်းစားမယ်။ secondary pneumonia အဲ့ကြမှာတော့ antibody တို့ antibody ကိုကျွန်တော်ဆွေးနွေးပါမယ်။အော် CMB ကလည်းခုနက dehydration ဘာတွေရှိတဲ့အတွက်လိုတာပါ။ဒါ basic metabolic panel ပေါ့။အဲ့ urea electrolyte ကိုကျွန်တော်တို့ဖောက်ပါတယ်။အဲနောက်ပြီးတော့ဒီ CK ကတော့လေဒါ is not an optional ပေါ့ဒီ inflammatory marker အတွေကိုကြည့်ခြင်းအပြင်အရင်တော့ decision ကပါလေဆို inflammatory marker များရင်ဒါဟိုဟာပေးရမယ်ပေါ့နော် steroid ပေးရမယ်ဘယ်လိုလူမျိုးဥမာဟိုဟိုဟာကိုဒီတိုင်းမှာများရင်ဒါ anticoagulation ပေးရမယ်ဒါတွေကကျွန်တော် judgment အတွက်ပဲတကယ်တမ်းကျတော့ဆေးရုံတက်လာပြီးဆိုးတဲ့လူတွေအကုန်လုံးကတော့ they deserve a steroid and they deserve the full dose of anticoagulation လို့လို့ထင်ပါတယ်ကျွန်တော်ရ guideline တွေရောက်ရင်ကျွန်တော်တဖြည်းဖြည်းဆွေးနွေးရတယ်။ဒါပေမဲ့အခြေခံလိုအပ်တာတော့သိထားရင်တော့ပိုကောင်းတာပေါ့နော်။ဒါလေးတွေကဟိုစရောက်တဲ့နေ့မှာဒါတစ်ချက်လောက်တော့ဖောက်ပိုကောင်းပါတယ်။နောက်ပြီးတော့ cardiac marker လည်းအလားတူပဲပေါ့နော်။အရင်ကနှလုံးရောဂါရှိတဲ့သူတွေ cardiac marker လေးဖောက်ထားကြပြီးကျွန်တော်တို့ဘယ်လောက်ထိ aggressively ဟိုဟာလှုပ်တင်နေမလို့ဆိုတော့ဆုံးဖြတ်ပါတယ်။နောက်ပြီးတော့တခြား EKG ကတော့ဒါဟိုဟာဖြစ်တဲ့အတွက် baseline EKG နဲ့ QTC လေးကတော့ဆွဲထားရင်ဒါအကျိုးရှိတယ်လို့ကျွန်တော်ထင်ပါတယ်။ဒါ basic လိုအပ်တဲ့ဒါ clinical ဟောပါ။နောက်ဒီမှာဆရာတို့အကုန်လုံးသိပြီးသားပါပဲ။စပြီးတော့ဖြစ်တဲ့ COVID ကတော့ဒါ virus ကြောင့် virus replication ကြောင့်စပြီးတော့လူနာစပြီးတော့ဒီ virus symptom လေးတွေစပြီးပြတယ်။နောက်ဒုတိယ COVID ရဲ့ဒုတိယ punch line ကဒီ inflammation ကြောင့်ဖြစ်တဲ့ punch line ပေါ့။ကျွန်တော်ဒီနေ့မှာထပ်ပြီးထည့်ချင်တာတော့ဒါနောက်ထပ် inflammation အပြင် procoagulation ဆိုတဲ့ punch line နောက်ထပ် line တစ်ခုကဒီ is ရဲ့ presence of the is antibody ကကျွန်တော်ဒီ pathogenesis ကြောင့်ကျွန်တော်အဲ့လိုလေးသုံးကိုကျွန်တော်ထပ်ပြီးအသေးစိတ်ပြန်ဆွေးနွေးပါမယ်။ဒါပေမဲ့လူတိုင်းသိတာရယ် virus replication ဖြစ်ရင်အဲ့ဒါကိုစောစောသိမယ်စောစောတားနိုင်မယ် antibody ကိုပေးနိုင်ရင်ဒါကဒီယောဂရဲ့ဒီ progression ကိုကျွန်တော်တို့ဒါကာဝယ်တားဆီးနိုင်တယ်လို့ဆိုပါတယ်။နောက်ပိုင်း inflammation ကိုလည်းဒါ inflammation စပြီးဖြစ်တာနဲ့ initial 5 to 7 days အတွင်းမှာစပြီးတော့ကျွန်တော်တို့ anti inflammation အထူးသဖြင့် steroids ကိုစပြီးပေးနိုင်ငယ်မယ်ဆိုလို့ရှိရင်ဒါက covid ရဲ့ဆိုးဝါးနှုန်းကိုကျွန်တော်တို့ကာဝယ်နိုင်မယ်ဆိုပြီးတော့ဒါကဒါ theory ကဒီလိုဆိုထားပါတယ်ကုထုံးနေရလဲအဲ့ဒီအပေါ်မှာပဲမူတည်ပြီးတော့ကျွန်တော်တို့သွားတာပါအဲ့တော့ဒါပထမဆုံးစပြီးတော့ covid specific ပေါ့ကျွန်တော် steroid ကိုပေးတယ် steroid ကမြန်မာပြည်မှာလဲကျွန်တော်တင်တဲ့ decadron ပဲပေးတာများတယ်ဒီမှာတော့ solumedron နဲ့တူကျွန်တော်လည်းနည်းနည်းလေးနှစ်ခုပေါ့နော်ပထမဆုံးက dabigatron fixed dose ပဲ 6mg daily ဘယ်လောက်ပေးမလဲ9ရက်ကနေ10ရက်ပေးမယ်တော့ IV ပေးလို့ရတယ် PO ပေးလို့ရတယ်ပေးလိုက်တာနဲ့လည်းဒါ standard dose ပဲပေါ့နော်ဒါပေမဲ့ပေးလိုက်ရင် base study တွေမှာဟွာရှိတယ်ဘာလို့တက်တာလဲဆိုတော့ကျွန်တော်တို့ဒါလည်းဒီ New England Journal နဲ့ 2021 ကိုကျွန်တော်ပြန်ပြီးတော့ဟိုဟာလုတ်ထားတာပဲ guideline ကိုပြန်ပြီးယူထားတာပေါ့နော်လူတိုင်းပေးတယ်အောက်ဆီဂျင်လိုလိုက်တဲ့လူတိုင်းဟာ dabigatron ပေးတတ်ပါတယ်အဲ့ဘေးလို့ဆိုရင်ဒီကောင်ကဟို reducing တယ်ဒီ to overall ဟိုပါပေါ့နော် requirement ကိုလည်းတက်တာတယ် oxygen ဟို use ကိုလည်းတက်တာတယ်ဒါပေမဲ့လို့ dabigatron ကိုဆေးရုံမရောက်တဲ့လူတိုင်းမှာတောက်တင်လားမတောက်တင်ဘူးလားဆိုတော့ဒါအဲ့ study ကိုလည်းကျွန်တော်ပြန်ပြီးတော့ကုတ်လုပ်ပါတယ်ဒီကရန်လုတ်တဲ့လူက supplementary oxygen မလိုတဲ့လူ dabigatron တောက်ရင်သူတို့ရဲ့အောက်ကမှာဒီကရန်ကတော့ဟိုဟာမဖြစ်တာကိုတွေ့ရတယ်ပေါ့နော်ကျွန်တော်ဒီအဲ့ဒီ study ကလည်းဒါ New England Journal ကိုကျွန်တော် extract လုပ်ထားပါကျွန်တော်ပြီးလိုက်ရင်ကျွန်တော်ဆရာတို့ကိုဒီဟိုလေဒီ article ရဲ့ reference ကိုကျွန်တော်ပြန်ပြီးတော့ပို့ပေးပါမယ်။အဲ့တော့ပြန်ပြီးတော့ဟိုဟာခောက်ကြည့်လိုက်ရင်လည်းရပါတယ်။ဒီကြတဲ့ဒီ base study တိုင်းဆေးသုံးတိုင်းသုံးတိုင်းမှာသူတို့ကိုဟိုဟာလုပ်ထားတဲ့ကုတ်လုပ်ထားတဲ့ဒီ randomize ဟိုဟာပေါ့ multi center ဒီ placebo control trial တွေရှိပါတယ်။အဲ့ site တွေတစ်ခုချင်းတစ်ခုချင်းကိုဖတ်ကြည့်ကြပြီးအဲ့ဒီမှာလည်းကျွန်တော်လေ့လာစရာလေးအများကြီးရှိတယ်။ဒါပေမဲ့ dabigatron or steroid
is supposed to be a baseline therapy of COVID hospital COVID management မှာအဲ့တော့ now steroid ကိုနောက်တစ်ခုက dexamethasone အစားမိသိုင်းပရနီဆုံးပေးတဲ့ဆေးရုံကြီးရှိပါတယ်အဲ့ဒါလည်း again ဒါလည်းကျွန်တော်ဒီ BMC ဂျန်နေနေပြီးတော့ကျွန်တော်ယူထားတဲ့ဟာပဲသူကပေးခြင်းအပြင်နဲ့အဲသူက decadron ကဟို weight based မဟုတ်တဲ့အတွက် adjustment လုပ်ထားတဲ့အတွက်ပေါ့သူရဲ့အာနိသင်ထိရောက်မှုကဆိုရင်ဒီကနေ့ကျမိသိုင်းပရနီဆုံးကိုပေးရင်ပို့ပြီးတော့တက်တာတယ်ဆိုပြီးတော့ကျွန်တော်တို့အခုလက်ရှိကျွန်တော်အစည်းအဝေးမှာတော့ midtime prednisone ကိုပို့ပြီးတော့ dagadron နဲ့ပို့ပြီး prefer ဖြစ်ပါတယ် based on this study ပေါ့နော်သူအဲ့လို side by side ရှင်ကြည့်တော့ dagadron ပေးတဲ့လူနဲ့ဆိုင် midtime prednisone စုံပေးတဲ့လူကတက်တာတယ်ဆရာတို့ဘက်ကတော့အဲဘယ်လိုအတွေ့အကြုံတွေကျွန်တော်ရှိတယ်ဆိုတော့ကျွန်တော်ကြားချင်ပါတယ်ဆရာတို့လက်တွေ့ဘယ်လိုလုပ်နေကြလဲဆိုတော့ကျွန်တော်အဲ့ဒါပြီးရင်တော့ဟို pause လုပ်ပြီးကျွန်တော်ပြန်ပြီးတော့အမေဖြေလေးဟိုကလုပ်မေးကြည့်ကြအောင်ဒါတော့လည်းဒါ dagadron ရဲ့အဲစတီရိုက်ရဲ့ကုထုံးပေါ့နော်ဒုတိယကုထုံးကတော့ remdesivir ပါကျွန်တော်တို့ဒီဟာလဲ antiviral therapy ကိုစပြီးတော့ဒီဟိုပေးလို့ရှင်တော့ကျွန်တော်တို့မြန်မာပြည်မှာတော့ဒါ WHO guideline ရာဆိုသူတို့မပေးဘူးအဲဒါပေမဲ့ဒီမှာကအဲ CDC guideline ရာတော့ဒါပေးလို့ရတယ်ဘယ်လိုလူမျိုးမှာပေးလဲဆို hospitalized patient ပေါ့ဆေးရုံတက်ဖို့အောက်ဆီဂျင်လိုတဲ့လူဥပမာအိမ်မှာဘာလို့ဘာလို့မပေးတာလဲဆိုတာကိုလည်းကျွန်တော် WHO ရဲ့ဟာကိုကျွန်တော်နားလေသူကများသမျှ80ရာခိုင်နှုန်းလောက်လူတွေကကောင်းတော့မှာပဲဘာလို့ပေးစရာလဲနည်းနည်းစပြီးအောက်ဆီဂျင် recommend စတဲ့လူမှာပေးခြင်းအဖြစ် effective ပိုဖြစ်တယ်လို့ဆိုပါတယ်အဲ့တော့ဒါကဒီကောင်ကလည်းကျွန်တော်ထင်တယ်ဒီ WHO guideline တွေကိုဝင်ကြည့်ရင်လည်းအဲ့ဒီဟိုဟာမှာတွေ့လိမ့်မယ်ကျွန်တော်ထင်တယ်ဒီ New England Journal ဒီ original ဟိုဟာမှာလည်းဝင်ကြည့်မယ်ဆိုရင်တွေ့တယ်သူက selected group သူက3မျိုးခွဲထားတယ်သူကအိမ်ကိုသွားတဲ့ group အိမ်မှာရှိတဲ့ oxygen requirement မလိုတဲ့ group မှာသူက difference ကမသိတာဘူး oxygen supplement လိုတဲ့ group မှာသူက mortality rate ကအင်တိတတာဖြစ်လာတယ်နောက်ပြီး ICU လောက်တဲ့လူမှာသိတတာသူကမထူးဘူးဆိုတဲ့သဘောမျိုးပြောတယ်ပေါ့နော်အဲ့တော့ဆိုတဲ့သဘောကကိုကတကယ်လို့ဆေးရုံမှာကုနေရပြီဆိုရင်တော့လေကျွန်တော် everybody should have received the antiviral therapy ဒါကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကဒီ convalescent plasma လေဒါအရင်တော့ it's become a standard of care ဖြစ်ခဲ့ဘူးပါတယ်ပြီးခဲ့တဲ့နှစ်ကကျွန်တော်တို့ဟိုလောက်ထိကျွန်တော်တို့ကုတယ်ဧပြီ May နောက်ပိုင်းကျတော့ကျွန်တော်တဖြည်းဖြည်းနဲ့အဲ့ဒီကောင်ကတဖြည်းဟိုဟာလုတ်လာဟို popular လည်းဖြစ်တာနည်းသလိုဒီ evidence အရလည်း JAMA article 2020 evidence ဒါဟိုဟာလုတ်လာတာပါဟိုဟာလောက်မှဂျွန်လောက်မှကျွန်တော်တို့သိတယ်ပေါ့တိတ်မထူဆိုတာဖြစ်တယ်ကျွန်တော်တဖြည်းဖြည်းနဲ့အဲသုံးဆွဲတာရနားလာတာကိုတွေ့ရပါတယ်နောက်တစ်ခုကဒီမှာဒီတောက်ဆီဆိုလမပါမြန်မာပြည်မှာတော့ကျွန်တော်ထင်တယ်တော်တော်များများသုံးနေဈေးကြီးတယ်သူချားတယ်ဒါပေမဲ့သုံးနေကြပြီ1 dose ပဲသူကပေးလိုက်တယ် interleukin 6 antagonist အနေနဲ့သုံးနေဒါ it's a icu setting မှာသူက ventilation ဆပြီးလိုတာနဲ့သူက1 dose ပေးလိုက်ခြင်းအပြင်အဲသူကဟိုဟာပေါ့နော်ဒီ symptom တကယ်မဲ့တကယ်တမ်းကျတော့ဟို mortality benefit ကရောဟိုဟာရောတွေ့ကြည့်မယ်ဆိုရင်တော့တကယ် large ဟိုဟာနဲ့ randomized study ကတကယ်တမ်းကတော့ statistically ဒီ significant ဟိုဖြစ်ပြီးတော့ဟိုဟာတိတ်ပြီးတော့တွေ့တာတော့မတွေ့သေးဘူးဆိုတော့ကျွန်တော်တို့ဆေးရုံမှာတော့အခုအဲ့ဒီဒီကောင်ရဲ့ popularity ကတော့ကျတယ်ဒါပေမဲ့ still 3-3ပဲအဲသူက1 dose ပဲပေးရတယ်ဆိုတော့ဘာမှတော့တိတ်ပြီးဟိုဟာမဖြစ်ဘူး ICU လုပ်ပြီးတော့ဒါတော့ဆရာတို့အနေနဲ့ဟို incubation လုပ်ရသည်အထိဆိုးလာပြီဆိုရင်တော့လည်းတောက်ဆူလမတ်ကိုစဉ်းစားပါလို့ကျွန်တော်ဒါပြောချင်ပါတယ်ဒါပေမဲ့ဒီမှာဒီအခု popular ဖြစ်လာတာကဘာစီတင်းနေပါမြန်မာပြည်မှာအခုရနေပြီလို့ကျွန်တော်ကြားပါတယ်အဲ့တော့ဘာစီတင်းနေပါလဲသူကဟိုပါပဲစပြီးတော့ဟိုအောက်ဆီဂျင် requirement လည်းလိုလာတယ်နောက်ပြီးတော့တကယ် high flow ပေါ့လို regular 2 liter မဟုတ် high flow nasal cannula လိုလာပြီဆိုရင်တော့သူကသူ့ကိုစပြီးပေးပါတယ်သူကအေးဘာစီတင်းနေကိုပေးတာလဲသူက standard dose ပဲသူကတော့ဟိုကတော့ gu site ပေါ့နော်သူကဒီ immuno သူကနှစ်ခုတော့ gu site တစ်ကငိုကဟိုက TB အခံရှိတဲ့သူတွေဆိုတော့ကျွန်တော်တို့မပေးပါဘူးတခြား fungal infection တို့တခြား immunosuppression ဖြစ်တဲ့တခြား opportunistic infection ကိုပို့ပြီးတော့ဆိုးတာကိုတွေ့ရပါတယ်နောက်တစ်ခုကဒီ thrombotic event ပေါ့နော်ဒီဟိုဟာဒီ coagulation ဟိုဟာကိုပြင်ပြီးဆိုးရတဲ့သူ့ကိုပေးရင်တော့လေ full dose anticoagulation ဒါတော့ကျွန်တော်မြန်မာပြည်မှာကဟိုဟာသုံးပါတယ် lovenox သုံးတာကျွန်တော် lomeclavir heparin သုံးတာဒီသူ့ကို 1 mg kg bid ဟို lovenox နဲ့တွဲပြီးတော့ပေးပါတယ်အဲ့တော့ဒီမှာဒီဟာလဲဒီ New England Journal ကနောက်ဆုံးဟိုဟာလုပ်တဲ့ဟိုဟာပဲပေါ့နော်သူကတုံးပြီးတော့အဲဘာစီတီနမ်နဲ့ remdesivir ပေးခြင်းပေးတဲ့လူဟာအဲမပေးတဲ့လူနဲ့စာရင်ဒီ hospitalized patient တွေမှာ with the covid patient မှာအများကြီးတက်တာတယ်ဆိုတော့ဒါတော့လေ it's a recently published like about a few months ago ဆိုကျွန်တော်ဘာစီတီနမ် is probably the way to go in a managing a covid patient လို့ကျွန်တော်တော့ဒါကျွန်တော်ဆေးရုံမှာလက်ရှိဒီဟာကိုတုံးနေတယ်
တယ်ကျွန်တော်တရားတော်တွေ comment လုပ်ပါမယ်နောက်ပြီးတော့နောက်တခြားသေးတွေရှိသေးတယ်ဒီဒီဇဲဂျန်ဆာလည်းအလားတူပဲဘာစတင်နဲ့ပဲတူပဲသူက doctor sinap ဆိုတာကျွန်တော်ထင်တယ်အဲ့ဒီမြန်မာပြည်မှာအခုရောက်နေပြီသူက similar to vaccine ပေါ့သူကဟိုဟာနဲ့ side effect ဒါပေမဲ့ဒီဆေးရပို့ပြီးတော့ဟိုဟာနဲ့ပို့ပြီးတော့အကျိုးရှိတယ် again study ကိုပြန်ကြည့်မယ်ဆိုရင်သူကလူကယာကနံမဲ့ရှိတယ်ဆိုကျွန်တော်စောင့်ကြည့်ပို့တော့လူတွေဒါပေမဲ့အာနိသင်ခြင်းရောဟိုတုံးနာခြင်းရောဒီဟိုဟာဟိုဟာဘယ်လိုပြောလဲ effective ဖြစ်တာညင် side effect profile ကဆင်စင်မဲ့တူပါ excuse me နောက်ပြီးတော့ဒီ monoclonal antibody ပေါ့နော်ကျွန်တော်ဒီ monoclonal antibody ဒါအခုတလောသူကအရန် popular ဖြစ်နေတယ်ပေါ့နော်အိမ်မှာနေပြီးတော့တိတ်လည်းမဆိုးဘူးအဲ oxygen လည်းဟိုပါလို number elderly high risk population မှာ elderly population obese patient diabetic ရှိတဲ့လူငကွာနှလုံးနဲ့ဟိုပါအခံရှိခဲ့ဘူးတဲ့လူတွေမှာဒီ monoclonal antibody therapy should be the way to go ပေါ့သူကတို့လိုက်ခြင်းဖြင့်ဒါ the one dose ပဲ combination of the ဟိုပါပေါ့နော် two drugs and infusion နဲ့ပေးရပါတယ်အဲ့တော့ဆေးရုံတက်တာကိုတို့သက်သာစေတယ်ဆိုတော့ it is ကျွန်တော်ဒီမှာတော့ဟိုပါဖြစ်တဲ့လူတိုင်းကိုကျွန်တော်ထိုးပေးနေပါပြီ primary care physician ဒါက outpatient therapy နဲ့ပေးပါတယ်အဲ့တော့တခြား hospital မှာဘာတွေလုပ်သေးသေးဆိုတော့ BD prophylaxis ပေါ့နော်အဲ့တော့ BD prophylaxis ကတော့ဆရာတို့သိတဲ့အတိုင်းပဲဒီ covid ကြောင့်မို့လို့ procoagulant ဆိုတော့ everybody who came in hospital should be anticoagulated first thing first ကတော့ prophylactic dose which is 40 mg ပေါ့နော်ဒီ lovenox 40 mg ပေးပါတယ်အဲတကယ်လို့ခုန high risk patient ပေါ့ဒီတိုင်းမှာလည်းရန်များတယ်နောက်တခြားခုန combination of the chart procoagulant therapy တွေပေးမယ်ဆိုရင်တော့သူက therapeutic dose which is a 1 mg per kg bid dose ဆိုတို့တော့မှာအင်ပြန်ဆင်းတော့လေ40 mg ဆက်ပြန်ပြီးတော့ချပေးလို့ရပါတယ်အဲ့တော့ဒီမှာတော့တကယ် evidence အရာတော့ဒီ prophylactic dose နဲ့ဟိုဟာနဲ့မတူဘူးလို့ပြောပါတယ်အဲ့တော့ဟိုဟာပေါ့ဆရာတို့ဆေးရုံမှာဘယ်လိုသုံးတယ်လဲကျွန်တော်တော့မသိဘူးကျွန်တော်တို့ဒီမှာတော့ပုံမှန်ကတော့ everybody should can ဘယ်သူပဲဖြစ်ဆေးရုံလိုင်း40 mg ဆက်နေစပြီးတော့ပေးတယ်တကယ်လို့ခုနလူနာကဟိုတခြား procoagulant ရောကျွန်တော်တခြား evidence လည်းမရပြီဆိုရင်ကျွန်တော်အဲ1 1 mg per kg bid dose နဲ့ကျွန်တော်ကသုံးပါတယ်နောက်ပြီးတော့အဲတခြား concomitant နဲ့ဘာတွေပေးသေးလဲပေါ့နော်အဲ့တော့ဟိုနံပါတ်1ကတော့ဒီ pneumonia secondary bacterial infection ကိုကုမလားမကုဘူးလားဆိုတော့အဲ့တော့အဲ့ဒီဟာကတော့ it's a very judgment call ဘာလို့လဲဆိုတော့လူတိုင်းက fever ရှိနေတော့ fever ရှိနေတော့ pneumonia လည်းရှိနိုင်တာပဲပေါ့နော် pneumonia antibiotic ပေးရင်ပါမှားတယ်ဆိုတော့အကျိုးမရှိတာကိုကျွန်တော်ကပို့တွေ့နေရတော့မလိုပဲနဲ့တော့လူတိုင်းက antibiotic မပေးဘူးပေါ့နော်အဲ့တော့ procalcitonin က should be a somewhere of the guideline to make a judgment call ပေါ့နံပါတ်1နံပါတ်2ကတော့ WBC count ကိုကျွန်တော်က judgment နဲ့ကြည့်ပြီးတော့ကြည့်လိုက်ပေါ့နံပါတ်အဲ့တော့ချက်ချက်စီစီကိုကြည့်ပေါ့ပုံမှန် covid pneumonia ဆရာတို့သိတဲ့ fluffy infiltrates လေးတွေ bilateral fluffy infiltrates တွေ့ရမယ်တကယ်လို့တော့ consolidation လို့မျိုးဟိုဟာဖြစ်လာပြီဆိုတော့ဒါတကယ် pneumonia pattern ဝင်လာပြီဆိုတော့လည်းဒါ community acquired pneumonia coverage ဟို full dose ပေးရတယ်ဒါဒီဟာပေါ့ either the liver flux hazard ဒါမှမဟုတ်လည်းဒီ rosuvastatin third generation subclose ပေါ်နေတဲ့ဒီ azithromycin combination ကိုတွေ့ပြီးတော့ဒါ full dose 5 to 7 days coverage ပေးရပါတယ်နော်ဘရိုအန်တီပိုရက်တစ်ကတော့ကျွန်တော်တို့ acetaminophen it should be the way to go ဘာဖြစ်လို့ဆိုတော့အရင်တော့ကျွန်တော်တို့ NSAID ဆို totally ဟိုဟာလောက်ထားပါတယ် contraindicate လောက်ထားဖြစ်နိုင်ရင်တော့ ibuprofen နဲ့ naproxen တို့မသုံးစေချင်ဘောနော် aspirin ကလွဲလို့တခြား NSAID ဆိုသုံးခြင်းဟာဒီ blood clotting ကိုပို့ပြီးတော့အားပေးတဲ့အတွက်ကျွန်တော်တို့အဲ့ဒါကိုသုံးတဲ့လူတွေမှာလည်းဆိုးတယ်ဆိုပြီးအစဒါပေမဲ့နောက်ပိုင်း evidence ကအလောက်မှ strong တော့မဖြစ်တော့ဘူးဒါပေမဲ့ still to current guideline ရတော့ NSAID ဆိုမလိုရင်မသုံးပါနဲ့ဆိုတော့ဟိုဟာမျိုးတော့ guideline ကတော့ကျွန်တော်တို့ဟိုဟာလုတ်ထားပါတယ်နောက်တစ်ခုက medication ပေးရင်တော့လေတကယ်တော့ဟိုဟာတွေနဲ့ nebulization နဲ့မပေးပါနဲ့အကုန်လုံးဒီမှာအရင်ပန်းနိုင်ကြက်ရှိတယ် COPD ရှိတဲ့လူတွေဆိုတော့အရင်သူကပုံမှန်တောက်တဲ့ဟိုဟာလုတ်တဲ့ဆေးတွေဆိုတော့အဲ့ဒီဒီကဲတန်းကျအဲ့ nebulization ကကိုဗစ်ရဲ့ဟိုဟာ virus ကိုပို့ပြီးတော့ပွားစေတဲ့အတွက်ကျွန်တော် inhaler ပဲဖြစ်နိုင်တော့ inhaler metered inhaler is should be the way to go but avoid nebulization is another way to now တတိယတစ်ခုပြောချင်တာဒီအရင်တော့ကဟိုဘောနော်ဆေးသုံးတဲ့လူတွေအတူတူပြ Aspirin သုံးနေတဲ့လူက Aspirin က you should anger Aspirin မသုံးမိမဲ့လို့ Aspirin သုံးသင့်တယ်ဆိုတဲ့လူက should be an Aspirin therapy ကိုရှိတယ်ဥပမာဆိုကြပါစို့ Luna diabetic ရှိတယ်ဆို Aspirin ကတောက်တယ် Luna hypertension ရှိတယ်ဆိုရင် it should be the way ပေါ့ကျွန်တော်တို့ Aspirin ကို primary prevention အနေနဲ့နည်းနည်းလေးဟို shine away ဖြစ်နိုင်တယ်ပေါ့အထူးသဖြင့်ဒီနှစ်ထဲမှာအဲ့ဒီ study တွေတော်တော်များများ Aspirin သုံးတာ primary prevention နဲ့အသုံးမရှိဘူးဆိုပေမဲ့လို့ COVID
ဖြစ်လာတဲ့လူတွေမှာ aspirin တောက်တဲ့တောက်ထားတဲ့လူဟာ aspirin မတောက်တဲ့လူနဲ့စာလို့ရှင်ပို့ပြီးတော့အဲယောဂခန္ဓာတူတူပြင်သူကဟိုပါပေါ့နော် the same theory of the the procoagulation and anticoagulation theory ရာသူကတကယ်လို့ဒါ aspirin တောက်ထားရင် luna အခံရတာတက်တာတယ်ကျွန်တော် aspirin ကိုတော့အားပေးပါတယ် 81 mg or 75 mg depends on where you get it from one tablet to be taken daily should prevent or even improve the outcome of the covid pneumonia ပေါ့နံပါတ်2ကတော့ statin ပေါ့ statin ကလည်းအရင်တုန်းကဟိုဟာရှိတုံးနေလို့ရှင်တော့ကျွန်တော် encourage လုပ်တယ်လို့တကယ် luna အနေနဲ့ဥမာ should have got a would have been on a statin so you should be put it on the patient who statin အနေနဲ့ကျွန်တော်တို့ဟိုတောက်တင်ပါတယ် statin ကလည်း just ဟိုဟာပဲအဲညောက်တနေ့တည့်ရတလုံးပဲပြီးတော့လည်းဒါမဲ့ဟိုဟာတော့ liver enzyme ကိုတော့ချိပေါ့နော် liver enzyme ကတိတ်မကောင်းဘူးဆိုရင်တော့ဥမာ ALT က100လောက်ဖြစ်နေတော့လည်း you should avoid it ပေါ့ဒီဘာဆိုကိုဗစ်ကမာဒီ system effect ရှိတဲ့အတွက် liver enzyme တွေတော့တစ်ချက်ကြည့်ပါ statin ပေးမယ်လို့ဆိုရင်ဒါပေမဲ့ statin ပေးခဲ့လို့ရှင်မပေးတဲ့လူနဲ့ဆိုင်ရင်သူတို့ရဲ့အောက်ကမ်းမှာကောင်းနေတော့ it should be considered as a adjuvant therapy ပေါ့။တတိယဆေးကကျွန်တော် ACE inhibitor ကိုကျွန်တော်နည်းနည်းလေး promote လုပ်ချင်ပါတယ်။ဘာလို့ဆိုတော့ it's a little unknown about how ACE has effect on the COVID ပေါ့။အခုလောလောဆယ်လည်းဒီဟိုဟာဒီမှာ NIH တွေမှာလည်း study တွေလုပ်နေတာတော့immuno modulatory agent ကျွန်တော်အဲ့နောက်တစ်ခုကအဲ့ဒီခုန is အကြောင်းကိုကျွန်တော်နည်းနည်းပြောချင်တာဘာလို့ဆိုတော့ covid ကခန္ဓာကိုယ်ကိုတိုက်ခိုက်တဲ့ဟိုဝင်တဲ့နေရာမှာဝင်တဲ့လမ်းကြောင်းရဲ့ receptor လို့ခေါ်ပါအဲ့ receptor က through the is receptor နဲ့သွားတဲ့အတွက်အဲ့ဒီဟာကို block လုပ်နိုင်လို့ရှင် it should be beneficial ဆိုတော့ဒါကျွန်တော်နောက်ထပ် theory တစ်ခုဒီမှာထပ်ပြီးဆွေးနွေးပါကျွန်တော် complication လာရင်လည်းကျွန်တော်အဲ့ဒါထပ်ပြီးတော့ဟိုတစ်ခေါက်ထပ်ပြောပါမယ်ဆိုတော့တော့ဟိုကိုဗစ်ကခန္ဓာကိုယ်အတက်လုပ်လို့ရှိရင်သူကအဲ့ receptor တစ်ခုနဲ့အတက်လုပ်တဲ့အတွက်အဲ့တော့လူတစ်ယောက်နဲ့တစ်ယောက်ကဆိုးတာလည်းမတူဘူးပေါ့နော်။ဘာကြောင့်တချို့လူတွေမှာပိုဖြစ်တချို့လူမှာပိုတိုးတယ်လဲဆိုတော့သူတို့ theory တစ်ခုအပါရှိလို့ဆိုလူတိုင်းက is receptor အနည်းများမတူဘူး။နောက်ပြီး distribution မတူဘူးပေါ့။ is receptor တွေကဘယ်မှာရှိတယ်ဆိုတကူလုံးမှာရှိတယ်။ lung မှာအများဆုံးရှိတဲ့အတွက်ကိုဗစ်က lung ကိုထိခိုက်တယ်။GI မှာရှိတတ်တဲ့အတွက် GI symptoms တွေပြရတယ်ပေါ့နော်ကာရီမှာရှိတတ်တဲ့ကာရီအောက်ကမ်ကျွန်တော် CNS မှာရှိတဲ့ CNS ပိုအောက်ကမ်ရှိတယ်အဲ့တော့အဲ့ဒါတွေကို block လုပ်နိုင်တယ်ဥပမာဘယ်လိုလူမျိုးတွေကပိုများလဲဆိုခုနကငကော diabetic ရှိလူကပိုများတယ်ငကော syndrome X လို့ခေါ်တာပေါ့ငကောနည်းနည်းအဝလွန်တဲ့သူတွေမှာအဝဒါကြောင့်အဝလွန်တဲ့သူတွေကအဝမဝတဲ့သူပုံမှန် fit ဖြစ်တဲ့လူတွေဆိုင်ပိုပြီးခံစားရတာ not because of they have an underlying problem because they have a more receptor and more susceptible to the covid အဲ့လိုလူမျိုးသားအစ် inhibitor တောက်နေခဲ့မယ်ဆိုရင် the symptom should have got a would have been better အဲ့တော့ကျွန်တော်တို့မှာ diabetic တယောက်ကအဲဘာမှဟိုမဖြစ်သေးဘူးသူတို့လည်းမရှိဘူးအဲဒီတိုင်းပဲအဲ covid ဖြစ်ပြီဆိုရင် you should be thinking about introducing the ACE inhibitor ဒီလိုမျိုး obesity patient ဘာမှလည်းမရှိ diabetic လည်းမရှိ hypertension လည်းမရှိ covid ဖြစ်တယ်ဆိုရင်I am promoting that you should be again ကျွန်တော်တို့နောက်ပိုင်း study တွေထွက်လာရင်လည်းကျွန်တော်ထပ်ပြီးတော့ရှိရင်ကျွန်တော်ထပ်ပြောပါမယ်လောလောဆယ်တော့ it's ongoing study and it has been proven that the ACE inhibitor would have been a beneficial ပေါ့ဒါပေမဲ့အဲ့ဒါ conclusive evidence မဟုတ်တဲ့အတွက်ကျွန်တော်ဟိုဟာတော့ခုနပြောဆိုအထောက်အထားနဲ့မပြနိုင်သေးဘူးဒါပေမဲ့အဲ့ဒီဟိုမှာ NIH study တွေမှာ lisinopril နဲ့ enalapril study နှစ်ခုရှိပါတယ်အဲ့ဒီမှာဝင်ကြည့်လို့ရပါဒါကျွန်တော်ခုနပြောသလိုပဲ aspirin တောက်ချင်းနဲ့ aspirin မတောက်ချင်းနဲ့ဒီ mortality rate 14ရက် mortality နဲ့ဒီဟို adjusted လုပ်ထားတာအတွက်ဟိုတိုင်းတာထားတာပါဒါ aspirin တောက်တဲ့လူတွေဟာတောက်တဲ့လူတွေနဲ့စာလို့ရှင်ဒါတက်တာရယ်ဆိုတော့ဒါဟို veteran group မှာကျွန်တော်တွေ့ရပါတယ် publish group ဒါလည်း European Journal 2021 February ကကျွန်တော် publish လုပ်ထားတဲ့ data ပါအဲ့တကွာဒါ statin therapy ခုနကကျွန်တော်ပြန်ပြီးတော့ recap ပြန်ပြောတော့ဒါ evidence ပေါ့နော်ဒီ statin ကိုသုံးခြင်းနဲ့ statin ကိုမသုံးခြင်းလူတွေဒါပေမဲ့ကျွန်တော်လူတိုင်းကို statin ပေးရမယ်လို့မဆိုလို့ဘူးနော်အဲ့တော့ should I quit being ပေါ့ you have to select and choose the patient which one would be beneficial ပေါ့ကျွန်တော်ဒီဟာကလည်း covid ကို statin နဲ့ပေးကုတယ်လို့ကျွန်တော်ဟိုယူမရှိဘူးစသွားခြင်းမို့ကျွန်တော်ကသူတို့ကဘာတွေ့ရလဲဆိုတော့ statin တောက်တဲ့လူဟာမတောက်နေတဲ့လူနဲ့စာရင်ဒီ pneumonia ကိုပိုပြီးခံနိုင်တာကိုတွေ့ရတယ်ပေါ့နော်သူတို့ကဟိုကို statin ကို intervention နေနဲ့သုံးတာမဟုတ်ဘူး
starting ကိုတောက်သုံးခြင်းအဖြစ်သူတို့အကျန်တဲ့ဟာတွေကိုသူတို့ readjust လုပ်လိုက်တယ်ဟိုဥပမာ h to h ချင်းသူတို့ adjust လုပ်ပေးတယ် cycle to cycle နဲ့ adjust လုပ်တယ် now hibernation hibernation သူတို့ပြန်ပြီးတော့ other comorbidity ကိုအားလုံး readjust လုပ်ရင် starting တောက်တဲ့လူဟာမတောက်တဲ့လူနဲ့စာရင်ဒီ model ဥပမာ mortality rate ကို improve ဖြစ်လာတာကိုတွေ့ရပါတယ်နောက်ပြီးတော့ဘာတွေကတော့ကျွန်တော်တို့မသေးကြလာလဲဆိုတော့အရင်တော့ကျွန်တော်တို့လူတိုင်းကို Azithromax ဆို anti inflammation အနေနဲ့ပေးတယ်အသုံးမကျဘူးဆိုတော့ကျွန်တော်တို့တွေ့တယ်။နောက်ကျွန်တော်အရင်တော့ဆဆဖြစ်တော့ hydroxychloroquine ကိုဆပြီးတော့ပေးကြည့်တယ်။နောက်ပိုင်းကျတော့အကျိုးမရှိတဲ့ပြင်သူကအပြစ်ဖြစ်တဲ့အတွက် WHO ရော CDC ရောအဲ့ဒီ regimen ကိုကျွန်တော်တို့ပြစ်ပယ်လိုက်တယ်။နောက်ပြီးတော့တခြား antiviral therapy တွေပေးကြည့်တယ်ပေးကြည့်တာကျွန်တော်တို့မတူပါဘောเนาะအတူတူပြန်ဒီလိုပင်နာဘာနဲ့ရီတိုနာဘာမြန်မာပြည်မှာလည်းအဲ့ဒါရှိမယ်ထင်တယ်ကျွန်တော်တို့စပြီးစဖြစ်ခါသာကျွန်တော်တို့ပေးကြတယ်အဆင်မပြေဘူးနောက်ပြီးတော့ဗီတာမင် D တို့တခြားဗီတာမင် supplement တွေပေးကြည့်တယ်အဲ့ဒီ study တွေကလည်းဒီကိန်းကျတော့ it's throwing out of the window it's not only beneficial but not really helping so it just up to you but vitamin အတော့တာတော့လေဆရာဘာအပြစ်ဖြစ်လို့လဲဆိုတော့အဲလင်းရဲ့ vitamin တော့တော့လေဘာမှတော့အပြစ်တော့မရှိဘူးဆရာတို့ကြိုက်တယ်ဆိုတော့ speed ပါဒါမှမဟုတ် evidence ကတော့ is getting the lack of the support of vitamin D supplement ပေါ့နော်နောက်ပြီးတော့ဒီမှာကျွန်တော်ထင်တယ်မြန်မာကျွန်တော်အရင်မြန်မာဆရာဝန်တွေနဲ့ကျွန်တော်ဆွေးနွေးဘူးတော့ဒီ one အတန်းချဈေးပေါ့နော်ဒီ ivermectin အဲ့ဒီကောင်ကဘယ်ကလာလဲဆိုအိန္ဒိယလူအိန္ဒိယဘက်ကကုထုံးလို့ပြောပါတယ်လူတိုင်းကိုတန်ချရင်ဟိုဟာပြီးမယ်ဆိုတော့ it's a kind of interesting theory ပေါ့နော်ဒါပေမဲ့ still it's no there is a no beneficial ဆိုတော့နောက်ပိုင်း large study နဲ့ WHO ရောဒီဟွာရောကျွန်တော်နောက်ပိုင်းမှာအဲ့ဒါမလိုဘူးဆိုတော့ဟိုဟာမျိုးထွက်လာပါတယ်အဲ့တော့ဒါ hydroxychloroquine ပြေးပေးရင်မတော့ဟိုဟာအသုံးမကျဘူးဟိုဟာအဆင်မပြေဘူးဆိုတာဒီနောက်ပိုင်း beneficial မရှိဘူးဆိုတော့ study ပါဒါ New England Journal 2020အစောစောပိုင်းလေပြီးခဲ့တဲ့နှစ်ပိုင်းလေကျွန်တော်တို့ဒါတွေ့ထားတဲ့ study ပါနောက်ဆုံးပြန်ပြောမယ်ဆိုရင်တော့ COVIDmanagement ကဒီ hospital patient မှာဒီ clinical condition ကတော့ကျွန်တော်တို့ the supportive care အဓိကပါအဓိက principal therapy ကတော့ antiviral ပေးမလားဒီ anti inflammation ပေးမလားဒါမှမဟုတ်ပေးရမယ့် combination therapy is the same ပေါ့နော်ကျွန်တော်ပထမဆုံးစပြီးရောက်လာပြီးဆိုရင် oxygen supplement နဲ့ပေးပါတယ် steroid ကိုတကယ်တမ်းကျတော့ကျွန်တော်ဒီမှာ either the dexedron or ဆရာတို့အဆင်ပြေတာနဲ့ပေးပါ dexedron ကိုပေးမယ်ဆိုရင်မြန်မာပြည်dexamethasone ကိုတကယ်6 mg ပြေးပေးပါတကယ်လို့ဖြစ်နိုင်တယ်ဆိုရင်တော့ရှိ salmeterol ရှိ salmeterol metrodol ဆို adjust လုပ်ပြီးတော့ပေးပါနောက်ပြီးတော့ anticoagulation တော့လူတိုင်းကိုပေးပါနော်ဆရာ remdesivir ရှိတယ်ဆို remdesivir ကို antiviral ကိုပေးနိုင်တော့ပေးပါ။အဲ့တော့ဒီ new interleukin 6 inhibitor is now being outweighed benefit from the general check inhibitor တွေပေါ်နေတဲ့အတွက်ဒီ check inhibitor ကိုပေးရင်တော့ပို့ပြီးတော့ကောင်းပါ။ဒါပေမဲ့အရေးကြီးဆုံးအချက်ကတော့ဆရာတို့ဆရာမတို့တကယ်တမ်းကုနေတဲ့လူတွေကတော့ don't forget you know you have to protect yourself protect your family protect your patient ဒီလို you have to make sure wash your hands in between patients so make sure you put all the personal ဟို N95 ကတော့လူတိုင်းတတ်ရမယ်တော့ဖြစ်နေတော့အပေါ်တက်ထက်အပေါ်စီးထားပြီးတော့လူနာတယောက်တယောက်ချာမှာဒီဟိုဟာဖြစ်နေခေါင်းလဲပေါ့ကျွန်တော်တို့ဒီမှာတော့ဒီဟိုဟာတွေ disposable ခေါင်းတွေကပေါ်တော့ပြီးရင်တစ်ခါဝင်ပြီးတစ်ခါချော့လိုက်တယ်နောက်တစ်ခါလက်ဆေးတယ်နောက်တစ်ခါဝင်နောက်တစ်ခါချော့တယ်နောက်လူနာတွေကိုအဝါလောက်အခန်းတိုင်းမှာထားနိုင်တယ်နောက်ပြီး ventilation negative pressure ventilation မှာထားနိုင်တယ်ဆိုတော့ကျွန်တော်တို့မှာတော့အဲ့လိုပေါ့ကိုယ်ကြောင့်မို့လို့လဲဒီယောဂါဒီ virus တခြားတယောက်ကို transmit မဖြစ်သွားစေခြင်းပေါ့အဲ့တော့ကိုယ့်ဘက်ကိုယ်တော့ view ဆက်တာတော့ဒါအရေးကြီးဆုံးပါနောက်ပြီးတော့ကိုယ့်ဘက်ကိုယ်လည်းဘန်းတော့မဖြစ်သွားစေနဲ့ပေါ့နော်ဆရာတို့အေးဝါဝါအေးကြပါ hydrate yourself make sure you get fresh yourself and work hard but you know you have to taking care of yourself and your family